အားလုံးမိတ်ဆွေများပါ။ဝတ္တကျေ Education Center မှာကြိုဆိုပါရစေ။ဒီဗီဒီယိုလေးမှာတော့ Grade 12 English Unit 3ရဲ့ Grammar လေးဖြစ်တဲ့ Neurology Pronunciation ရဲ့အကြောင်းကိုရှင်းလင်းပြသွားမှာဖြစ်ပါတယ်။အဲ့တော့ Neurology Pronunciation ဆိုတာဒီဘယ်လိုမျိုးအမျိုးအစားလဲဆိုတော့ဒီက conjunction မျိုးစားပါเนาะအဲ့တော့ paired conjunction လည်းပြောလို့ရပါတယ်ဒီကဒီစကားလုံးတွေကိုအတွဲလိုက်စပ်ပြရတဲ့စကားဆက်တွေပေါ့ဒါသူ့ရဲ့ဒီ sentence pattern ကဆိုရင်ဘာအတွက်သုံးတယ်ဆိုတော့ two qualities of the character စက်ဆောင်တစ်ယောက်ရဲ့အရေးချင်းနောက်ဘုဒီမှာဘောရင် two qualities of an action လို့ဆောင်ချက်တခုရဲ့ qualities နှစ်ခုရဲ့ဒါမှမဟုတ်ရင် an events ပေါ့နော်ဖြစ်ရတခုရဲ့အခြေအနေနှစ်ခုအဲ့တော့ဒီအရေးအချင်းနှစ်ခုလို့နော်လောဆောင်ချက်လောဆောင်ချက်တခုရဲ့အခြေအနေနှစ်ခုဟုတ်ပြီတော့ဒီမှာဆိုရင်အခြေဖြစ်ရတခုရဲ့အခြေအနေနှစ်ခုပေါ့ဒါမျိုးတွေကိုဖော်ပြဖို့အတွက်ဆိုရင် not only variability ကိုသုံးပြရတယ်အဲ့တော့ example ကိုကြည့်မယ်ဆိုရင် it is important to consider not onlythe relationship between diet and nutrition, but also the influence of environmental factors on them. So, we are the paired conjunction. We are not only but also in a separate area. To separate, the relationship between diet and nutrition are now made. The influence of environmental factors on them are now made. How we are so in Padali Pianji Mesoe. Nathan, as I saw in itnutrition ဆိုတဲ့အဟာရတို့ရဲ့ကြားမှာရှိတဲ့ relationship ဆက်နွယ်မှုကတမကပဲနဲ့၎င်းတို့အပေါ်မှာကြွမ်းမိုးထားတဲ့ environmental factors ပတ်ဝန်းကျင်အခြေအနေတွေရဲ့လွှမ်းမိုးမှုတွေကိုလည်းပဲ to consider ထည့်သွင်းစဉ်းစားဖို့အတွက်အရေးကြီးတယ်။ဒါလေးကတော့ unit 3 test တွေဟာ sentence လေးပေါ့နော်။အဲ့တော့ဒီ diet နဲ့ nutrition တွေရဲ့ကြားမှာရှိတဲ့relationship တမကပဲနဲ့ဒီ diet နဲ့ relationshipdiet နဲ့ nutrition အပေါ်မှာရှိတဲ့ environmental factors ရဲ့လက်မမှုကိုလည်းထည့်သွင်းစဉ်းစားဖို့အရေးကြီးတယ်ဆိုပြီးတော့ sentence လေးကို not only but also လေးနဲ့ဆက်ပြီးထားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် pattern လေးဟာနှစ်မျိုးရှိမယ်ဒါက normal ပုံစံလေးပေါ့နော်အဲ့တော့ not only ရဲ့နောက်မှာမတူတဲ့စကားလုံးတစ်ခုရေးမယ်ဘရော့ဆိုရဲ့နောက်မှာနောက်ထပ်မတူတဲ့စကားလုံးဆိုတော့ဒါမတူတဲ့စကားလုံးကနှစ်ခုရှိမယ်နော်ပြီးတော့မှbath လာမယ်အဲ့ဒီ bath ဒီအနေအများဖြစ်သွားတာပါဒီနေရာမှာရှိနေတဲ့စကားလုံးလေးတွေက subject ဖြစ်ခဲ့မယ် subject ဖြစ်ခဲ့မှာဆိုရင်ဒီ subject ရဲ့အနေအများဒုတိယနေရာမှာရှိတဲ့ subject ရဲ့အနေအများကိုကြည့်ပြီးတော့ bath ကိုလည်းအနေအများညှိပေးရမယ်အဲ့လိုမျိုးပဲနဲ့ဒီ not only but also က subject နေရာမှာရှိတာမဟုတ်ဘူး subject တွေကိုဆက်ပြတာမဟုတ်ဘူးဆိုရင်တော့ bug ကိုညှိပေးစရာမလိုဘူးပေါ့နော်ဒါလေးကတက်တန်လေးနောက်ပြီးလေးကတော့ပေးထားတဲ့ဝကြတွေမှာမတူတဲ့စကားလုံးစကားစုတွေကိုရှာပေးရမယ်အဲ့ဒီမတူတဲ့စကားလုံးစကားစုတွေကို not only but also နဲ့ဆက်ပြရမယ်တူတာကိုတစ်ခါပဲရေးပေးရမယ်အဲ not only but also က subject နေရာမှာရှိဒီနံပါတ်1ပတ္တန်လေးကိုပြောတာပေါ့နော်ဒါလေးဒီပတ္တန်1လေး subject နေရာမှာရှိရင် verb ဆိုနောက်က subject အနေအများကိုကြည့်ပြီးတော့ but အနေအများညှိပေးရမယ် not only but also က subject နေရာမှာရှိ subject နေရာမှာရှိရင် but also နောက်က subject အနေအများကိုကြည့်ပြီးတော့ but ကိုအနေအများညှိပေးရမယ်ဒါလေးကတော့ဖြည့်ဆွားမယ့်ပတ္တန်လေးနဲ့ key လေးဖြစ်တယ်အဲ့တော့နောက်ထပ်ပုံစံတစ်မျိုးကကြတော့ to put an extra emphasis အထူးအလေးပေးဖော်ပြဖို့အတွက်ကြတော့ not only ကို issue သုံးတယ် at the beginning of a clause ဝတ္တပိုင်းရဲ့အစမှာ not only ကိုသုံးတယ်အဲ့ဒီ not only ရဲ့နောက်မှာဆိုရင် comes an invention of the order of the subject and the verb ဒီပုံမှန်တိုင်းမဟုတ်တော့ဘဲနဲ့သူက extra emphasis လုပ်ချင်တယ်ဆိုရင် not only နဲ့ဝါကြလေးကိုစားလိုက်မယ်အဲ့ဒါပြီးသွားရင် subject နဲ့ verb ကိုအစီအစဉ်ပြောင်းပြန်လာမယ်ဆိုတော့ verb ပြီးမှ subject လာမယ်အစီအစဉ်မျိုးပြောင်းပြန် inversion လေးလုပ်လိုက်တယ်နောက်တစ်ခုမှဆိုရင် not only verb subject ပြီးတော့မှဝါကြနဲ့ကြောင်းရဲ့ကြားမှာ comma လေးချပေးတယ်တခါဒီမှာ but နဲ့ also ရတယ်ကဲရဲ့မရေးဘူးเนาะဘတ်ပြင်တော့မှာ subject ဘတ်ပြီးတော့မှာ also ရေးပေးတယ်
နောက်ထပ်ပုံစံတရားလေး not only the subject the subject the subject ဆိုပြီးတော့ရှင်းတော့ပြောင်းပြန်ရလာတယ်ပြီးတော့မှဝကျနှစ်ကြောင်းကြာမှကွန်မာလေးထည့်လိုက်တယ်နောက်ကွန်မာထည့်ပြီးတော့မှ but but ပြီးတော့သူကတော့ subject အစီအစဉ်တိုင်းပဲလာတယ်but ပြီးတော့မှ also လေးလာအဲ့ဒါဆိုသူရဲ့ pattern လေးကိုထုတ်လိုက်တဲ့အခါမှာတော့ not only bad subject နဲ့ comma bad subject bad also နောက်ထပ်ပုံစံလေးငါ့အနံပါတ်2လေးဒီ not only ပုံစံလေးရကြတော့ not only ဆိုပြီးတော့ happy bad ကိုရှေ့ပို့လာရှိတယ်ပြီးတော့မှ subject နဲ့ main bad လာမယ် comma လေးတွေခြားပေးရမယ်ဟောကြားနေကြောင်းရဲ့ခြားမှာ comma လေးတွေခြားပေးမယ်batch လာမယ်ပြီးရင် subject လာမယ်ဒီမှာရှေ့က not only sentence မှာ happy birthday ကိုထုတ်တယ်ဆိုရင်နောက်က but also sentence မှာလည်း happy birthday ကိုရှေ့ပို့ပေးရမယ်ပေါ့နော်ပြီးတော့မှ happy birthday ပြီးတော့မှ also ရဲ့ main verb ရဲ့လာမယ်အဲ့မှာ note အနေနဲ့မှတ်ရမှာကဒီ not only ဝကျပိုင်းရ verb က verb 1ဖြစ်ရင် happy birthday နေရာမှာ do ရေးပေးရမယ် not only ဝကျပိုင်းမှာ verb ဒီ verb 1SES ဖြစ်နေရင် happy birthday နေရာမှာ dash လေးပေးရမယ်။ not only ဝကျပိုင်းက verb ဒီ verb 2ဖြစ်နေရင်တော့ happy birthday နေရာမှာ dash ပေးရမယ်။ဒါလေးကကိုပြောင်းမဲ့စာကြောင်းကိုလိုက်ပြီးတော့ not only ရဲ့နောက်ကနေပြီးတော့ထည့်ရမယ်။ happy birthday လေးတွေနဲ့ main verb လေးတွေပေါ့။အဲအဲ့ဒီမှာနောက်ထပ် verb နောက်တစ်ခုကတော့ verb also ဝကျပိုင်းက verb ကဘဝဘဝ SES တို့ဘတ်တူးလို့ဖြစ်နေရင်တော့ happy birthday ကိုရေးဖို့မလိုဘူးအဲ့တော့ဒီမှာ happy birthday လေးကိုလက်သေးကုန်လေးထဲမှာထည့်ထားတယ်ဒီ happy birthday လေးဒီလိုအပ်ရင်တော့ထည့်ပေးရမယ်မလိုအပ်ရင်တော့မထည့်ပေးရဘူးဒီ happy birthday လေးကအဲ့တော့ဘလို့ချိန်မှာဆိုရင်မလိုအပ်ဘူးလဲဆိုတော့ဘတ်ရောဆိုဝကြပိုင်းရဘတ်ကဘဝဘဝ SES တို့ဘတ်တူးလို့ဖြစ်နေမယ်ဆိုရင်ဒီ happy birthday ကိုရေးစရာမလိုတော့အဲ့လိုမဟုတ်ဘဲနဲ့ can plus the one ဆိုရင်တော့ဒီ happy birthday နေရာမှာ can ရေးမယ် main birthday နေရာမှာ verb infinitive ရေးပေးမယ်။ဒါလည်းက extra emphasis ပုံစံလေးဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ပေးထားတဲ့ test ထဲမှာပေးထားတဲ့ sentence 10ကျောင်းကို not only but also လေးသုံးပြီးတော့ဆက်ပေးရမယ်။အဲ့တော့ပထမတစ်မျိုးကတော့ရိုးရိုး not only but also ပုံစံလေးနဲ့ဆက်ပေးပါမယ်။အဲ့တော့Number one, they will paint the inside of the hall. They will paint the outside of the hall. So, သူတို့ကဒီခန်းမရဲ့အကျုံးကိုလည်းစေတုံးလိုက်မယ်။သူတို့ကခန်းမရဲ့အပြင်ဘက်ကိုလည်းစေတုံးလိုက်မယ်ဆိုပြီးတော့ sentence နှစ်ကြောင်းပေးထားတယ်။အဲ့ဒါလေးကို not only but also နဲ့သုံးပြီးတော့ဆက်သွယ်ပါဆိုရင်ပထမဆုံးလုပ်ရမှာကအဲဒီ key1 လေး key လေးတွေပြန်စဉ်းစားမယ်။ပြီးတော့မှအဲ့ဒီ key ရဲ့ line တစ်စင်းချင်းစီဖြည့်သွားမယ်။နော်ပေးထားတဲ့ဝကြလေးထဲမှာသူကမတူတာလေးကိုဆက်ပေးရတဲ့အတွက်မတူတဲ့စကက်လုံးစကက်စုလေးကိုရှာမယ်ဆိုတော့ဒီ inside နဲ့ဒီ outside ပေါ့နော်အဲအဲ့ဒီမတူတဲ့စကက်လုံးစကက်စုလေးကို not only but also နဲ့ဆက်ပေးရမယ်ပြီးတော့မှတူတာကိုတစ်ခါပဲရေးပေးမယ်ဆိုတော့ဒီမှာ they will paint အဲအဲ့ဒီမှာတစ်ချက်တတိထားရမှာလေးကဒီ of the hall of the hall ဒီရှေ့ရောနောက်ရောတူတာတော့မှန်တယ်ဒါပေမဲ့သူဒီဒီမှာ preposition လေးနဲ့ဆက်ထားတာဖြစ်တဲ့အတွက်ဒီ of the hall ကိုနှစ်ဖက်စလုံးမှာပြန်ရေးပြရမယ်။အဲဒီမှာဆိုရင် not only the inside of the hall နဲ့နောက်ထပ်လည်းဒီမှာthe outside of the hall ဒါလေးကတော့ပါပြီးသားเนาะအဲ့တော့ဒီမှာ the inside of the hall of the hall ဆိုတာလေးကိုဖြုတ်ပြီးခဲ့လို့မရဘူး။ preposition of နဲ့ဆက်ထားတာဖြစ်တဲ့အတွက်နှစ်ဖက်စလုံးပြန်ရေးပြမယ်။တူတော်လည်းပဲနှစ်ခါပြန်ရေးပေးမယ် proposition လေးတွေပါတယ်ဘယ်နောက်ဆုံးအဖြေကတော့ they will paint not only the inside of the hall but also the outside of the hall သူတို့ကခန်းမရဲ့အတွင်းထဲကိုသာမကခန်းမရဲ့အပြင်ဘက်ကိုလည်းပဲစေတုံးလိုက်မယ်ဆိုပြီးတော့ရိုးရိုးပုံစံ not only but also လေးနဲ့ဆက်သွားတာပါအဲ့နံပါတ်2က the circus comprises magicians and clowns it also comprisesTigers and lions ဆိုပေးထားတယ်။အဲ့တော့ဒီမှာဆိုရင် key word အညာပေးထားတဲ့ဝကျဒီတွေကမတူတဲ့စကားလုံးစကားစုတွေကိုရှာပါဆိုတော့ဒီမှာ magicians and clowns ရဲ့ tigers and lions ရဲ့ကိုရှာလိုက်မယ်။အဲ့တော့ဒါလေးတွေဒီမတူတာတွေဒီဝကျရဲ့အစားမရှိတာမဟုတ်ဘူးတူတာတွေကအရင်ပါပဲ။အဲ့ဒါကြောင့်တူတာတွေကိုတစ်ခါတော့ပြန်ရေးပေးမယ်။သူတို့နဲ့စရေးမယ်ဆိုရင် the circus comprises
နော်ပြီးတော့မှနှလုံးလေးနဲ့ဆက်လိုက်မယ် not only magicians and clowns now but also tigers and lions နောက်ဆုံးအဖြေလေးရလဲဒါလေးပါပဲ not only magicians and clowns ညလေပညာရှင်တွေဟာတာလူရှင်တော်တွေနဲ့တာမကကြားတွေစင်တွေလည်းပဲစက္ကတ်ထဲမှာပါဝင်ဖွဲ့စည်းထားတယ်ဆိုပြီးတော့ဖြည့်ပေးလို့ရတယ်ဒါလေးဒီမယုံတော့လေးပါတော့ဆိုးဆက်တဲ့ပုံစံလေးဖြစ်တယ်အဲ့တော့နောက်ကနံပါတ်3လေးနောက်ပြီးဒီမှာနံပါတ်3လေးကိုကြည့်မယ်ဆိုရင် he was seen a song at the dinner party he was also dance at the dinner party ဆိုပြီးတော့ပြီးထားပါတယ်အဲ့တော့ဒီပြီးထားတဲ့စာကြောင်းလေးကိုရိုးရိုးနော်လုံးလေးပါအောင်ဆိုနေဆက်မှာဖြစ်ခဲ့အတွက်ပေးထားတဲ့ဝါကြလေးတွေရာမတူတာတွေကိုရှာပြီးတော့မြင်သားပေးရမယ်အဲ့တော့နံပါတ်3မှာဆိုရင်ဘာတွေမတူဘူးလဲဆိုတော့ sing a song ရဲ့ now dance ရဲ့မတူဘူး at the dinner party ကတော့တူတူပါပဲဟုတ်ပြီအဲ့တော့ဒီမတူတဲ့ဟာလေးကိုနော်လုံးလေးပါတော့ဆိုနေဆက်မယ်တူတာကိုတစ်ခါတော့ပြန်ရေးပေးရမယ်ဆိုတော့တူတာတွေဖြစ်တဲ့ he were ကိုတော့ပြန်ရေးပေးမယ် he wereအပြီးတော့မှမတူတာတွေကိုတွေ့ပြီဆိုတာနဲ့ not only but also လေးနဲ့စလိုက်မယ် he were not only same at song အပြီးတော့မှ but also but also dance but also dance ပြီးတော့မှ at the dinner party နော်ဒီမှာကတော့ at the dinner party ကိုနောက်မှတစ်ခါပဲကြည့်ပြမယ်တူတာမို့လို့ဒီ of the hall ကတော့ဒီမှာ of ဆိုတဲ့စကားအတုံးလုံးလေးကြောင့်သူတို့ကိုခွဲထုတ်တယ်လို့မြင်ရလို့နှစ်ခါစံတော့ပြင်ရင်းမယ်ဒီမှာအသက်ဒနာပါတီကတော့နေရာပြပုံဖြစ်တဲ့အတွက်တစ်ခါပဲရှင်းပြမယ်အဲ့တော့ဖြေလေးက he will not only sing a song but also dance at the dinner party ဟောသူကဒီဒနာပါတီမှာဆိုရင်တခြင်းတစ်ပုတ်ဆိုရုံသာမကကားလေးဝေခခဲ့တယ်ပေါ့နောက်နံပါတ်4က she enjoys learning english she also enjoys learning french အမတူတာနှစ်ခုကိုရှာပြီးတော့မြင်တာမယ်ဆိုရင် English နဲ့ French နဲ့ဖြစ်တယ်။ဘတူတာကိုတစ်ခါပဲရေးမှဖြစ်တဲ့အတွက် she enjoys learning ပြီးတော့မှ not only English but also French သူမက English ကိုသာမကပြင်သစ်လဲပြင်သစ်ဘာသာကိုလည်းပဲလေ့လာရတာသဘောကျနဲ့တတ်တယ်လို့ဖြစ်ပြပါမယ်။နောက် number 5က the actress has long curly blonde hair.She also has lovely blue eyes ဆိုပြီးတော့ဒါဝါကြလေးနှစ်ချောင်းပေးထားတယ်အဲ့တော့မတူတာနှစ်ခုကိုရှာကြည့်လိုက်တဲ့အခါမှာ long curly blonde hair ရဲ့ lovely blue eyes ဒါနှစ်ခုကမတူဘူး she has the actress နဲ့ she နဲ့တူတူပဲ has နဲ့ has နဲ့ကတော့အတူတူပဲအဲ့တော့ဒီတူတာလေးကိုတစ်ခါပြန်ရေးမယ် the actress has ပေါ့နော်ဒီနေရာလေးကျမှမတူတာကိုစတွေ့ပါမှာ not onlyNot only long curly blonde hair, but also lovely blue eyes. So, you know, not only but also the next step. Now, number six, my cousins are good at playing basketball. They are good at playing volleyball as well. So, you know, beta bare. Now, you know, you want to go here.basketball ကစားရမှာလဲတော်တယ်။နောက်သူတို့က volleyball ကစားရမှာလဲပဲတော်တယ်လို့ပြောထားတယ်။အဲ့တော့ဒီမှာမတူတာလေးတွေကိုမြင်တာမယ်ဆိုရင်တော့ basketball နဲ့ volleyball ဖြစ်ပါတယ်။နော် basketball နဲ့ volleyball အဲ့မှာတူတာကိုတစ်ခါပဲပြန်ရေးပြရမယ်။တူတာကိုတစ်ခါပဲပြန်ရေးပြရမယ်ဆိုတော့ my cousins are good at playingMy cousins are good at play. အဲ့ဒီတရားတူတာမျိုးလို့ဒီတိုင်းပဲတစ်ခေါက်ပဲပြန်ရင်းမယ်ပြီးတော့မတူတာကိုတွေ့တော့မှ not only basketball နဲ့ဆက်မယ် not only basketball basketball မှာသာမက but also volleyball volleyball မှာလည်းပဲကစားတာတော်တယ်ဆိုပြီးတော့ဖြည့်ပေးရမှာဖြစ်တယ်ဒီမှာပါတဲ့ second set တရားတော့ဖြုတ်ခဲ့ပေးရမယ်နောက် number 7က I washed my car yesterday I cut the grass in my garden yesterday လို့ပြောထားတယ်အဲ့တော့ဒီမှာမတူတာလေးဒီကိုမြင်တာပြမယ်ဆိုရင် wash my car နဲ့ now cut the grass in my garden เนาะအဲ့တော့ကားရေးဆေးတယ် now ဝင်ထဲမှာမြက်တွေဖြတ်တယ်ပေါ့နော် yesterday တော့လောက်ခဲ့တာဟုတ်ပြီအဲ့ဒါဆိုရင်တူတာလေးကိုတစ်ခါပြန်ရေးမယ်ဆိုတော့ iron လေးကိုစားရေးလိုက်မယ်နော်ပြီးတော့မှဒီနားလေးမှာမတူတာတွေ့ရင် not only but also နဲ့ဆက်မှာမလို့ not only
What wash wash my car wash my car နော်အဲ့တော့ yesterday ကတော့အချိန်ပြပေါ့တူတူနေတဲ့နောက်မှတစ်ခါပဲပြန်ရင်မယ် I not only wash my car but also cut the grass in my garden နောက်ဆုံးကြမှာတူတာတစ်ခါပြန်ရင်မယ်ဆိုတော့ yesterday နောက်ပြီးနံပါတ်8က my brother can speak spanish well my sister can speak spanish well ဆိုပြီးတော့ပြီးထားတယ်အဲ့တော့မတူတာလေးကိုရှာကြည့်လိုက်တဲ့အခါမှာ my brother နဲ့ my sister အဲ့ဒီမတူတဲ့နှစ်ခုကို not only but also လေးနဲ့ဆက်ပြီးမယ်ဆိုတော့ not only my brother ဒီနားလေးမှာဝါကျအစားမှာ not only စထည့်လိုက်ပြီး not only my brother but also my sister ပြီးတော့မှတူတာကိုတစ်ခါပြန်ရင်းမယ်ဆိုတော့ can speak english word english စကားကိုတော်များချင်းပြောနိုင်တယ်ဆိုပြီးတော့ဒါလေးဖြည့်ပေးလို့ရပါတယ်နောက်နံပါတ်9က he likes to do exercise at the gym he likes to go jogging in the park လို့တော့ထားတယ်အဲ့တော့တူတာကိုရှာမယ်ဆိုရင်အဲ့ဒီမှာ he likes she likes to do it he likes to do it now to do to do exercise at the gym yeah to go jogging in the park yeah ဆိုပြီးတော့နောက်ပိုပဲထွက်ပါမယ်အဒီမတူလာနောက်ပို normally person နဲ့စမယ်တူလာကိုတစ်ခါတော့ပြန်ကြည့်ပြရမယ်ဆိုတော့ဒီတူလာနည်းအရင်စာရေးမယ် he likes ဒီတော့မှာ normally to do exercise at the gym but also to go jogging in the park ဆိုပြီးတော့အဖြေရလာမှာဖြစ်ပါတယ်Now, number 10 ka, it was raining heavily, the wind was blowing hard. So, we had it. Aro, normally, para suya kong napi-mumpi ni iya, madula na ko, nyetame, suro, dimabari madula, dadao, duro. Aro, ma, it was raining heavily, the wind was blowing hard. Aro, di madula, maja, nacatala ko, pali na sami, normally, para suya sami, dadao na ko, not only ရှိမယ် it was raining heavily တစ်ကြိမ်ပြန်ပုံမယ်ပြီးရင် that also ရေးမယ် the wind was blowing hard ဆိုပြီးတော့အဖြေလေးရပါဖြစ်တယ်ဘာလို့ဘူးတဲ့ထန်စာရွာရံတာမကောင်းနဲ့ဒီငါလည်းပြင်းပြင်းထန်ထန်တိုက်ခတ်တယ်ဆိုပြီးတော့ဟာ normally ပါဆိုကိုရိုးရိုးပုံစံလေးနဲ့ဆက်ပြရဖြစ်ပါတယ်ဒါလေးကတော့ပေးထားတဲ့အခုဖြေခဲ့တဲ့အဖြေလေးเนาะဘာနာမေးပါဆိုရဲ့အဖြေလေးဖြစ်တယ်ဘာနာမေးပါဆိုဒီဝါကျအစားမှရှိရှိမယ်ဟုတ်နော်အောချက်နေရာမှာလည်းရှိခြင်းရှိမယ်ဗန်းနေရာမှာလည်းရှိခြင်းရှိမယ်ဘာသာရေးပုံတည်မတူပါဘူးလေစက်ပြေအောင်ဖြစ်ပါတယ်ဒီသင်္ကန်းသားလေးက